ရှန်ကုန်းကနေဆက်လက်ပြီးတင်ဆက်ပေးမယ့်နိုင်ငံတကာသတင်းတစ်ပုဒ်ကတော့ယူကရိန်းအချက်တဲတွင်တန်တမန်နီလန်းကိုရွေးချယ်ရန်နေတိုအကြီးအကဲတိုက်တွန်းဆိုတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။မြောက်အတ္တလန္တိတ်စာချုပ်အဖွဲ့နေတိုရဲ့အကြီးအကဲကရုရှားနိုင်ငံအားယူကရိန်းနိုင်ငံနဲ့ပြည်ပခအတွင်းတန်ငင်းတမန်ခင်းလမ်းကြောင်းအားရွေးချယ်ရန်တိုက်တွန်းခဲ့တယ်လို့သိရပါတယ်။ဒါကဥရောပလုံခြုံရေးမှာမျိုးဆက်တစ်ခုအတွက်အနည်းအရှိဆုံးချိန်ဖြစ်ပါတယ်လို့နေတိုအတွင်းမှုချုပ်ဂျန်စတော်တန်ဘတ်ကဖေဖော်ဝါရီ22ရက်မှာပြုလုပ်တဲ့နေတိုယူကရိန်းကော်မရှင်ရဲ့အထူးအစည်းအဝေးအပြီးမှာပြောကြားခဲ့ပါတယ်။ဥရောပနဲ့မြောက်အမေရိကတို့ဟာနေတိုးမှာအတူတကွအခိုင်အမာဆက်လက်ရပ်တည်သွားမှာဖြစ်ပြီးတော့တဦးကိုတဦးခုခံကာကွယ်ပေးဖို့ကတိပြုထားပါတယ်လို့၎င်းကပြောကြားခဲ့ပါတယ်။နေတိုးဟာ၎င်းတို့ရဲ့တုံ့ပြန်ရေးတပ်ဖွဲ့များကိုပြီးခဲ့တဲ့ရက်သတ္တပတ်များကအသည့်အနေထားအမြင့်ဆုံးတက်လှမ်းမှုအနေနဲ့ဂျက်လေရင်အစည်းတရာအားမြန်မာသည့်တတိပေးချက်ပြုလုပ်ထားကြောင်းနဲ့ပင်လယ်ပြင်တွင်တင်းမောင်းအစဉ်120ရှိကြောင်းကိုနေတိုးရဲ့အထွေထွေအတွင်းမှုချုပ်ကပြောကြားခဲ့ပါတယ်။နေတိုးအတွင်းမှုချုပ်ကနေတိုးမဟာမိတ်အများစုရဲ့စီးပွားရေးတန်ခတ်အရေးယူမှုများကြေညာခဲ့ခြင်းနဲ့ Nord Stream 2 Pipeline အားရပ်ဆိုင်းထားမယ်ဆိုတဲ့ဂျာမနီအစိုးရရဲ့ဆုံးဖြတ်ချက်ကိုကြိုဆိုခဲ့ပါတယ်။ရုရှားနိုင်ငံကခွဲထွက်နေမည့်နှစ်ခုကိုတိကျလွတ်လပ်သည့်နိုင်ငံများအဖြစ်အတိအမှတ်ပြုခဲ့ပြီးနောက်ယူကရိန်းနိုင်ငံပေါ်အလားအလာရှိတဲ့တိုက်ခိုက်မှုအတွက်ရုရှားတပ်ဖွဲ့ဝင်များကဆက်လက်ပြင်ဆင်နေတယ်လို့နေတိုးအတွင်းမှုချုပ်ကပြောကြားခဲ့ပါတယ်။ရုရှားနိုင်ငံသမ္မတဗလာဒီမာပူတင်ကဥရောပလုံခြုံရေးအကြက်တဲဟာနေတိုးရဲ့အရှိတ်ဘက်သို့ဦးတည်တဲ့တိုးချဲ့မှုကြောင့်ဖြစ်ပေါ်လာခြင်းဖြစ်ပြီး၎င်းမှာအပြန်အလှန်ယုံကြည်မှုဆုံးရှုံးခြင်းအားဦးတည်ခဲ့ကြောင်းကိုဖေဖော်ဝါရီ22ရက်ကပြောကြားခဲ့တယ်လို့စင်ဝါသတင်းဌာနကဖော်ပြထားပါတယ်ရှင်။